နှစ်ရှစ်နှစ်တိလွတ်နံပါတ်ကတော့တထိမနံပါတ်ပေါ့ဟလာနော်တထိမနံပါတ်နော်စင်မကအဲ့လိုပဲတင်စားပြီးပြောလိုက်တော့မယ်ပါချောင်းလဲဆိုလို့ရှင်တိလွတ်နံပါတ်ကိုဂိုင်တဲ့စီးပွားရေးလုပ်ငန်းရှင်ကိုစင်မကောင်းကောင်းတွေ့ခဲ့လို့ပဲနော်စင်မရဲ့ပတ်ဝန်းကျင်မှာရှိတဲ့စီးပွားရေးလုပ်ငန်းကိုထထဲဝင်ဝင်လောက်ဂိုင်နေပါတယ်ဆိုတဲ့တထိမတွေကဒီနံပါတ်ကိုဂိုင်တာတိလားနော်ဒီလိုနံပါတ်ကိုကင်တာနော်ဟာဒီလိုနံပါတ်တင့်ဖုန်းထဲမှာရှိပါတယ်ဆိုရင်တော့တိကျတယ်တင်ငွေချေကန်ကောင်းလိမ့်မယ်နော်တိကျတယ်တင်ငွေချေကန်ကောင်းလိမ့်မယ်ဒါပေမဲ့သူ့ကိုဝင်းရတဲ့နံပါတ်မကောင်းပါဘူးဆိုရင်တော့ငွေချေကန်ကောင်းနေရင်းနဲ့ကိုပဲအိမ်ထောင်ရင်းမကောင်းတာမျိုးနော်ငွေချေကန်ကောင်းနေရင်းနဲ့ကိုပဲဘလောက်ပဲရရရတလောက်ပြန်ထွက်တာမျိုးတော့ရှိပါလိမ့်မှာပေါ့နော်ရှိပါလိမ့်မယ်ပေါ့နော်ဒါပေမဲ့မင်္ဂတဲ့အတွဲမင်္ဂတဲ့နေရာမှာနေပါမယ်ဆိုရင်တော့နှစ်ရှစ်ရှစ်နှစ်ဒီလိုနှစ်ပတ်အတွဲတွေကတင့်ကိုကြီးမားတဲ့ငွေကြေးကံကိုရစေမှာနော်တင့်ကိုကြီးမားတဲ့ငွေကြေးကံကိုရစေမယ်ပတ်ဝန်းကျင်ရဲ့ချစ်ခင်မှုကိုခံရမယ်အောက်လက်ငယ်တားရဲ့ဝိညာဉ်မှုကိုလည်းတင်ခံရမှာနော်တင့်ဖက်ကမားတယ်ဆိုစီအောင်တော့အောက်လက်ငယ်တားတွေကတင့်မတင်မယ်နော်နော်တင့်ဖက်ကမမှန်ကန်စီအောင်တော့အောင်လက်ငယ်ဓာတ်တွေကတင့်ကိုဝင်းရနော်ပဲတူကိုင်တင့်လဲနော်ပဲတူကိုင်ချင်းနဲ့ဒီနံပါတ်ကိုနော်ကိုင်ချင်းတဲ့လူတွေဆက်တွေ့လာပါဒီနံပါတ်တွေကိုတင့်တို့ကိုကောင်းကောင်းပေးလို့ရတယ်နော်တင့်ဖြစ်တည်မှုတင့်ပါဖြစ်ချင်တာလဲနော်နံပါတ်ကောင်းနေနေစမတော့ဝင်းရလိုက်တာပေါ့ကိုနိကိုဟန်နဲ့မကြိုးစားတော့ကိုနိကိုဟန်နဲ့မကြိုးစားတော့ပင်ပန်းနေအချိန်ကုန်နေနော်ပင်ပန်းနေအချိန်ကုန်နေကိုနီကိုဟန်နဲ့စူးစားတယ်ဆိုလို့ရှိရင်နှစ်တည်းအကြာကြီးစူးစားပြီးတော့မှတင်းစိတ်တိုင်းကြတဲ့အနေထားကိုရောက်ဖို့ကအရန်ခက်ခဲတော့နော်တိလိုနံပါတ်ကောင်းကိုကင်ပြီးတော့မှဘလောက်တွေတိုးတက်မှုမြတ်နေဆိုတင်းမတုံးချင်မတည်ဘူးတင်းအရင်ဆုံးတောင်းကြည့်ရမှာတင်းတောင်းကြည့်မှာတင်းတင်းမှာနော်ဘလောက်တွေတိုးတက်တယ်ဘလောက်တွေလွယ်ကူတယ်ဆိုတာလုပ်ငန်းတွေလောက်ကိုင်းနေနေမှာဘလောက်တွေလွယ်ကူလာတယ်ဘလောက်တွေမှာအစင်ချောလာတယ်တင်းဖက်ကဘာမှတိတ်အားဆိုင်စရာမလိုပဲနဲ့လွယ်လွယ်ကူကူလွယ်လွယ်ကူကူနဲ့ဖြစ်ချင်းတလို့တွေဖြစ်လာတာနံပါတ်ကောင်းရပံ့ပိုးမှုကအရင်ပဲအရေးကြီးတယ်တောင်းချီတာပေါ့စင်မကတော့စံတုံးစီကြည့်စေချင်တယ်ဖုန်းနံပါတ်ကိုမှယူတဲ့နေရာမှာเนาะအာကိုယ့်ရဲ့လိုအပ်ချက်နဲ့တင့်တော်တဲ့နံပါတ်ကိုဂိုင်ခွင့်တာရပါမယ်ဆိုလို့ရှိရင်တော့တင်90နဲ့စူးစားစရာမလိုတာလက်တွေ့လက်တွေ့နော်ဟုတ်ပြီရှင်နော်โอเคပါဖုန်းနံပါတ်ကိုပြောင်းလဲရင်တင်လို့ရပွားမောချအေကံပြောင်းလဲပါမယ်ကျမနံပါတ်ပြင်နန်းရွှေလင်းမှာနံပါတ်ပြင်နန်းရွှေလင်းကိုတိုက်ရိုက်ဆက်တွေ့နေတဲ့ဖုန်းနံပါတ်က3996 4